ذلك عيسى بن مريم قول الحق الذي فيه يمترون ما كان لله أن يتخذ من ولد سبحانه إذا قضى أمرا فإنما يقول له كن فيكون وإن الله ربي وربكم فاعبدوه هذا صراط مستقيم فاختلف الأحزاب من بينهم فويل للذين كفروا من مشهد يوم عظيم أسمع بهم وأبصر يوم يأتوننا لكن الظالمون اليوم في ضلال مبين صدق الله العظيم جنو ليزا أتي تدنا توكا شين ترو سين بانو كميا جنو لنگر أبكا سورة مريم گه تفسير گو تبياني زيب شباره رو سورة مريم ما جنو أساقا تبيا كيدلو ميوبه الله شميا کا نبي تمانو اچھو يه اچھاو ياري گو تي سورة ما تبيا تار اچھے توين ام هو اچھاو يا آلون گا اچھین جو لیری بے نو اچھین جو لیری اننگ لیری دا تبيا تاجين پھر ليرو ديمالي بي تمنو عيسى علی اسلام نے مريم تکھے ما اچھاو گا پیگر اپا کا تبيا كيدلو پا بے نو اری نو بائن ما رو اللہ شن امیشی رے تمنو عيسى علی اسلام نے پتا بیرو پیگر اپا کا تبيا كيدلو رے ما مريم تکھے ما گا عيسى علی اسلام گو بھوامین بیدوارے نو اگو جیروسلم بیورے گو پیانوین لارے اکھا مريم تکھے ما گو ٹویرے لورے گا ام یوم یو گوی بان تمک جا اری کھا مريم تکھے ما گا دی اپشی بے پیگر رے نو کھلی گو بے می نو چما اللہ یہ تھن رو پاما بدونے ما زگام بیو بو سو بیرو چما نظر کو ٹا رے زگام بیو بو سو رے روزا زگام بیو رے روزا گو ٹھا ٹھا اری کھا لورے آلوں گا کھلی بے کو آئیوں سائی بی چی لائٹے اکھا ما کھلی پشتے عیسیٰ علیہ السلام گا نو مکین دا کھلی لی یتالی ایوے ما دی زگاری کو مچا لائٹے قول انی عبداللہ آتانی الکتاب وجعلنی نبی چنو ہا موچا ملوے اللہ شمیع کے بندہ تیاؤ پھر بارے آتانی الکتاب چنو میو کو اللہ شمیع کا چنگا انجیل کو چھمی کھید لو وجعلنی نبی نبی اپنے لے پیلو کھید وجعلنی مبارکن اینما کن نو بینیا ما وے پھر پھر اللہ شمیع برکت منگلاری چھمی ٹھا رے چنو میو اپو ما واؤ سوانی اللہ شمیع دیلو چنو میو کو ماتانے بس صلاتی والسکات نو صلات نے زکات کو سوٹی بو اٹو ما دم تو حیا نو اسیں امیے وبرم بی والدتی ولم یجعلنی جبارن شکیا تی ٹائم میں میمی یہ میکھیں پھٹے تو کو کاؤں زوا نو پیوزو سان شاو بو کاؤں زوا سسن بو نے ولم یجعلنی جبارن شکیا اللہ شمیع کا چنو میو کو نبو زا سورے دوری رے ما مپیو لو تھا بو وس اری لو تمنو عیسیٰ علیہ السلام گا پاؤں جے گا شیرے دورے آلوں چاہ آؤں دی مویکن دا کھلی لی یا تالی گا دیلو پیو لائی پیرے کھاما اللہ شن پیرے کھاما عیسیٰ علیہ السلام اسو ماں امی شیرے والسلام علیہ چنو میو اپو ماں اللہ بکا نی بیرو نین جا مورے شیرے یو ماں ولد تو چنو میو موی پھارے اچھائی ماں کو و یو ماں امو تو چنو میو کوئی لونے اچھائی ماں کو و یو ماں ابعثو حیا جنم یو تپن پیان بیرو شن پیان ٹھامے اچھائی ماں گو جنم یو اپو ماں اللہ بکانی نین جان تایا مولی چایوں نی بارے سو بیرو تمنو عیسیٰ علیہ السلام گا لوری آلوں گو ٹیلو پیو لائی لیزا اٹیم بی سوینی نو میا کھیم یا ٹیلو عیسیٰ علیہ السلام نے مریم تکھے ماں یہ اچھاؤں یا لی دی سورا ماں ٹیم جا موا دی ماں سون تا تو آبی شی آیت ماں اللہ شن امی شیرے ذالک عیسیٰ بن مریم تابے عیسیٰ بن مریم تنیا پھر مریم گے تا عیسیٰ سورے کھلی لیا تو بے پھر قول الحق اللذی فیہ یمترون نو تو یہ زگاری نے پتہ بھی تو نے پتہ بیرو امان تیاں نے پتہ بیرو نو تو رو یہ جامع تنیا پھر یہودی رے نصرانی رے یہ جامع اچی چے نین کھو مورے نو اچی چے کوئلوں مورے پھر نی جا لیزا اٹھے میں سے نی نومیا کھمیا دیرو دی آیت کو اللہ شن امیشی آرے جی ہوئے جگہ نو اللہ امیشی رے نو دینی یہودی گو نصرانی گو اچی چے کوئی لوئے رے اچھٹ اچھا شی رے نو ارہ دی ترون نپاؤں میازو آئین گرے گا ترو یہ جا رے ما نو مریم تکھے ما نے عیسیٰ علیہ السلام نے پتہ بھی یہودی نے نصرانی گے کھائیو جا کا نیا لوں اسوں یاو نفہ لوں ما اسوں یاو موشین نو یہودی گا لے مریم تکھے ما گو ٹلو اٹھی ہوئی بانے مریم تکھے ما گو ناؤزو بلا مئی مبیا سو بیرو ہوئی بان نو یہودی رے گا عیسیٰ علیہ السلام گو لے بے ڈا لئی لے رے دو سو بیرو ترو سو سوے جا تیزا اٹھے میں سینی نو میاں کمیاں
No, Nasrani Nigale, Mariam Takemane, Isa Alaislam go, Talauti Achinu Miadware, Mariam Takema Gule, Nauzubilla, Allah Shimyakes, and Europe on them Yuturu, Kayu Jadlube, Isa Alaislam Gule, No Nauzubilla, Allah Taro on them Yuturu, Kayu Viro, Yongjija. Diro Yahudine Nasrani ga Din Kesama, Isa Alaislam ne Patate Kesama, Teoto Pasi, Asuni Yaunija. Lisa Temesini Nomia Kimia, Tagube Lashin Tim Yara, Trudi Asun Yao Nire, Trudi Ninko Nire, Isa Sura, Tachadu Maho, Trupioni Dulu, Yahudi Pioni Dulube, Mariam Takema, Mame Jale Maho, Isa Alaislam Lingere Dulemo, Nasrani Pioni Dulumu, No Isa Alaislam Ga Alaye Taro, Dilule Maho, Lisa Temesini Nomia Kimia, Amanagero, Isa Alaislam Ga, Aguna Tutim Yagi Dulube, Gola Inni Abadullah. Janoha Alaye Banda Teyaupa, Alaye Nabi Dababa, Alashi Changan Puchat Hare, Pucha Jin Kayare, Alabakani, Changan Chimi Jin Kayare, Tuteyaupa, Dadi Isa Alaysam, Kurai Pimp Yogere, Ari Isa Alaysam Yogere, Zagadi Dali, Amantayabit, Lisa Atemisini Nomia Kimia Diro, No Yahudi Pure Zagale, Amantaya Poma Mashu, Titaime Nasrani Chicho Nire Zagale, Amantaya Poma Mashu. No, Diro Isa Alaislam ne patabi Alashimyaka, Asoma Dilu Li Alashin Koran Ma Amishi Laite, Zalika Isabanu Mariam, Tube, No Tabe Chite, Mariam Geta, Isa Sura, No Diro Tafsirjani Ma Tim Yajare, No Isa Alaislam Ga, Adilu Kalili Yatali Ma Dilu, No Nogani Tobide, Nogani Dilu Zagari, Yobide, No Paima. Isa Alaislam go Arimyudu Myudari Alunga Isabanu Mariam Isa bin Mariam Dilube Turu Kowoja. No Bahilule Isa Dimda Mariam Ge Tapchet. No Tuma Pakin Mashiv. No Pakin Suraga Pakin Mashijindi Otong Mashi Jimchet. Lisa Temisini Nao Mya Kimya. Tafsirima Tim Yare Manapshan Kiyamat Ni Chai. Alashin Ludain Ludain Go Alashin Kome Chanoruri Go Name. No Badu Bewa Alashin Name Ne Dagwa Chanoru Go Kore Akama. Dilo Kome, Ariluye Namene, Ariluye, Apinamene, Gutwebi Kom. No Umachi, Chanogu Kome, Swain, Nurula, Bin Mohammed Idris Lokole, Bafilule, Chanon Namene, Apinamene. These are Temis. Alashin Chanoru Alo, Teotang, Teotango, Apinamene, Twebi Romanaka, Kiamatri, Makole. These are Temis, Swain, Yinomia Kimia. Tajo, Hadith Totiama Lashide, Alashin Dilo Lugo, Imta Makube. Say Suro Mure, Kiamat Nichai, Arilu Opoma, Rahmat Chimamo, No Tuha, Tu Ye, Apigu, Pyautedu, No Apinamegu, Pyautedu, Api, Mu Yugu, Pyautedu, No Islam Maga, Mu Yune Patalai, Chanuru Titayame, Islam Ma, Mu Yune Patalai, Apiba Gube, you are, No Umapi, No Apiga, Benasale, Ben Mu Yule, No Tadmile, Ari Mu Yulube to go Tamaya. No Tavaro, Apiga Kuraish Suin, Tadmile Kuraish Bay. No Apiga Arab Suin, the Kalile Arab Bay. Apiga Surti Suin, Kalile Surti Bay. No Umavi Apima Attack Shire. No Tue Attaka Tavaro, Chonoru Patil Sure Attack Shime. Ta Amyazu Attack Timo, no Chiwa Sure Attack Shime. Ta Shidate Attack Ti. Ake Apiga Patil Shin, Tale Patil Bay. No Apiga Jiwa Shin, Tale Jiwa Bay. Apiga Gura Shin, Tale Gura Bay. Diro nga phie attack ku ma chai lo no nga nga naw tyaw attack ku nga hlan bi lo yu me no ma so yin nga chit de no nga naw tyaw ke attack ku nga name anaw ma twa the me a ri lo the ku ma shi no ko phi ba be phin ni ba si no tu sin ye da be phin ni ba si tu lu so be phin ni ba si lu mai be phin ni ba si no ta ye wit tya ga ba le tu ye name di tu phie ye name ne be tu phie ye attack atai tu phie ye myu yu atai be tu twa ya lisa atem mi swin ni naw mya khin mya Dilo apiye mu yu go phyaw khwin ma shi. No takha ka dilo le shi dat de apiye mu yu ga nei ni de. No amiye khandan ga ami. Dilo tu ga ta phit de tu ta thami de ga amiye khandan bat ko ayan sat nwe chein ne. Da myu le shariat ka khwin ma pyu ta au. Apiye khandan bat be san sat ka. No da jaw qiyamah ni cha yin le chanaru go kho de a kha ma chanaru ye apiye khandan go be Allah shin myat ka no ari name ari attack go be yu bi lo kho le. Lisa Temisini Nomia Kimia, not Kushi Dire, no English Dire Tongues and Sheet. Umashi, Mingli Tioga, no Tuga, Tue Apiga, no Tavaro, Chino Uma Apshi Piobiame, Tue Apiga, Jiwa Ve Tavaro, Tua Jiwa Kandan Kandan Gani Lara, no Tue Apiga,
ဒါជីវៈเนาะဒီတော့သူ့ရဲ့နာမည်ကအနောက်မှာဘာပါ့မလဲជីវៈပါ့မယ်เนาะအဲ့ဒီလိုနဲ့သူအိမ်တော်ပြုတ်လိုက်အိမ်တော်ပြုတ်လိုက်တော့သူ့ယောက်ျားကနောက်ခံတန်တစ်ခုကเนาะနောက်ခံတန်တစ်ခုကထားပါတော့သူ့ယောက်ျားကเนาะပတိဖြစ်ရင်လည်းဖြစ်เนาะဒါကျွန်တော်ဥပမာအဖြစ်ပြောပြတာပေါ့เนาะဒီတော့ဒီအမျိုးသမီးကเนาะအိမ်တော်ကြပြီးတော့ရင်ယောက်ျားရဲ့အတက်ကိုယူခွင့်မရှိအဲ့ဒါယူခြင်းဒီအင်္ဂလိပ်တရားစတိုင်ဒါကနော်အင်္ဂလိပ်တွေမှာဆိုရင်တော့ဥမာအဖြစ်အင်္ဂလိပ်လူမျိုးတွေဆိုရင်ထားပါတော့နော်ယောက်ျားကကဲခန္တန်ကဒေးဗစ်ဆိုရင်နော်မိန်းမကသူ့ရဲ့အဖေရဲ့ခန္တန်ကတခြားတယောက်ဖြစ်နေပါစေသူအိမ်အောင်ပြုတ်ပြီးွားတာနဲ့သူ့ယောက်ျားရဲ့အတက်ကိုသူယူလိုက်ကြဒါအင်္ဂလိပ်တွေရဲ့ထုံးစံဒါကြောင့်ကျွန်တော်တို့အနောက်နိုင်ငံကလူတွေရဲ့နာမည်တွေကိုကြည့်ကြည့်မိန်းကလေးတွေရဲ့နာမည်အနောက်မှာယောက်ျားနာမည်ပြန်ပြီးတော့ပါတယ်နော်ဘာဖြစ်လို့လဲဆိုတော့သူအိမ်အောင်ကြပြီးသွားရင်သူ့ယောက်ျားရဲ့အတက်ကိုသူပြောင်းလိုက်ရတယ်အဖေရဲ့အတက်ကိုဖြုတ်ပြီးတော့နော်အစ်စတမကြတော့ဒီလိုမရှိဘူးအိမ်အောင်ကြလဲပဲအဖေရဲ့အတက်ကအဖေရဲ့အတက်ပဲတည်တဲ့အထိအဖေရဲ့အတက်နဲ့ပဲသွားနော်ယောက်ျားယူလိုက်လို့လဲယောက်ျားရဲ့အတက်ပြောင်းခွင့်မရှိလိဇာအတက်မိတ်ဆွေညီနောင်များခင်ဗျာဒါပေမဲ့တချို့ရှိတယ်တချို့ကဒါအင်္ဂလိပ်တရားစတိုင်ကိုယူပြီးတော့နော်အိမ်အောင်ကြသွားရင်သူတို့ရဲ့နာမည်အနောက်မှာယောက်ျားရဲ့အတက်ကိုထည့်လိုက်ကြတယ်ဒါအရှရီယတ်မှာမရှိဘူးကျွန်တော်တို့တည်သွားပြီးရင်လဲအလရှင်မြတ်ကနော်ဘသူနဲ့ပဲအိမ်အောင်ချခဲ့ချခဲ့အလရှင်ကီယာမတ်နေ့မှာခေါ်မဲ့နာမည်ဒီကိုဖခင်ရဲ့ခန္ဓာကိုဖခင်ရဲ့မျိုးယူအတိုင်းပဲအလရှင်ခေါ်တော်မူလိုက်လိဇာတဲမိတ်ဆွေကြီးနောင်များခင်ဗျာဒီတော့နော်မရက်ပြန်ကီယာမတ်နေ့မှာအလရှင်လူတိုင်းလူတိုင်းကိုဖခင်နာမည်နဲ့တွေ့ပြီးခေါ်နော်ဘသူရဲ့တာဘသူလာပါအစင်းအင်းစစ်စေးဖို့နော်ဘသူရဲ့တာဘသူဂျန္နတ်သွားပါနော်စသဖြင့်ခေါ်လိုက်မယ်သို့ပေမဲ့ကီယာမတ်နေ့ကျရင်အီစာအလိုင်စလမ်ကိုလည်းအလရှင်မြတ်ကအီစာအလိုင်စလမ်ဒီဖခင်မရှိတဲ့အတွက်မရီယမ်ကတာအီစာအီစာဘန်နူမရီယမ်ဒီအတိုင်းပဲကီယာမတ်နေ့ကျရင်အီစာအလိုင်စလမ်ကိုအလရှင်ခေါ်တော်မူလိုက်မယ်ဆိုပြီးတော့သက်စစ်ကျမ်းဒီမှာတင်ပြလိဇာတမိတ်ဆွေကြီးနောင်များခင်ဗျာဆက်ပြီးတော့အလရှင်အမိတ်ရှိတယ်မာကနာလီလာဟီအန်ယတ်တခိဒါမင်ဝလဒ်နော်ငါအလာအတွက်ခလေးမှမလိုတာလိဇာအတဲမိတ်ဆွေကြီးနောင်များခင်ဗျာငါအလရှင်မြတ်အတွက်သားသမီးရှိစရာသားသမီးမွေးဖွားစရာဘာအကြောင်းမှမရှိဘူးသားသမီးလိုလဲမလိုအောင်ဆုဘဟာနဟူအလရှင်မြတ်ဒီသားသမီးရှိခြင်းမှာကင်းစင်တော်မူတယ်လိဇာအတဲမိတ်ဆွေကြီးနောင်များခင်ဗျာဒီတော့အလရှင်ဒီမှာလဲအမိတ်ရှိသလိုကုရ်အန်ကမြောင်များစွာနေရာဒီမှာလဲအလရှင်အမိတ်ရှိတာတယ်နော်အလရှင်မြတ်လဲဘသူကမှအလကိုမွေးဖွားတာကမဟုတ်သလိုအလအတွက်လဲပြန်ပြီးတော့မွေးဖွားစရာသားသမီးလိုလဲမလိုအောင်သားသမီးရှိစရာလဲအကြောင်းမရှိဒီတော့အဲ့ဒီခေတ်ကလူတွေကအလကိုသူတို့ကလူနဲ့တွားပြီးတော့ပုံပန်းတဏ္ဍာန်ဖမ်းကြတော့အလရှင်မြတ်ကိုလူတယောက်ရဲ့အသွင်အပြင်မျိုးနဲ့သူတို့ခေါင်းထဲမှာအတွေးအာယုံထဲမှာဝင်ပြီးတော့သတ်မှတ်ကြတဲ့အပေါ်မှာအော်အလလေးပဲသားသမီးရှိမှာပဲနော်အလလေးပဲအလသားမို့လို့အီစာအလိုင်စလမ်ကိုနဗီအဖြစ်နဲ့ချင်းမြောက်လိုက်တာဖြစ်မှာပဲနောက်ဆိုပြီးလာသူတို့ဒီလိုတွေးမိကြအော်ဒုနီးယားမှာဆိုရင်နော်ဘယင်တစ်ပါးကသူ့သားကိုပြန်ပြီးတော့အင်ရှိမင်းသားခန့်သလိုမျိုးအလလေးပဲအလရဲ့သားဖြစ်တဲ့အီစာအလိုင်စလမ်ကိုပြန်ပြီးနဗီအဖြစ်နဲ့ချင်းမြစ်ခဲ့တာပဲဒါခရစ်ယာန်တွေကအလရှင်မြတ်ကိုသူတို့ကလူတယောက်အသွင်သူတို့ပုံဖော်ကြလိဇာအတဲမိတ်ဆွေကြီးနောင်များခင်များဒါကြောင့်ကျွန်တော်တို့ရဲ့အကီတာမှာအလနဲ့ပတ်သက်တဲ့အကီတာသည်နော်မှတ်ကန်ဖို့အလရှင်မြတ်ကိုအလရှင်မြတ်နဲ့ပတ်သက်တဲ့ခံယူချက်အတိုင်းခံယူချက်ထားနိုင်ဖို့အင်မတန်အရေးကြီးတယ်နော်ဒါကြောင့်နော်ဆူရာအစ်ခလတ်မှာအလ္လာဟ်ရှင်တင်ပြကုလ်ဟူဝလာဟူအဟဒ်နော်ကုလ်ဟူဝလာဟူအဟဒ်ဒီနေရာမှာတက်ဆစ်ပညာရှင်တွေတင်ပြနော်အလ္လာဟူအဟဒ်ဆိုတဲ့နေရာမှာအဟဒ်ဆိုတာကတစ်ကိုပြောတာနော်ဒါပေမဲ့အာရဗ်တေရဲ့အာရဗီစကားမှာတစ်ဆိုရင်ဝါဟစ်လို့သုံးတယ်ဒါပေမဲ့ကုရ်အန်မှာအလ္လာဟ်ရှင်မြတ်ကအလ္လာဟ်ရဲ့နော်တဘာတဲ့တည်ရှိခြင်းကိုအလ္လာဟူဝါဟီဒွန်လို့မသုံးတော့အလ္လာဟူအဟဒ်ဆိုပြီးသုံးတာအဟဒ်လို့သုံးရခြင်းရဲ့ယူရဲ့ချက်ကပါလေ။နော်တာမန်တစ်တီနှစ်ဖြစ်စရာအကြောင်းရှိနိုင်တယ်။သုံးဖြစ်စရာအကြောင်းရှိနိုင်တယ်။သို့ပေမဲ့အလရှင်တပါးရဲ့ရှိခြင်းသည်နှစ်ဖြစ်စရာလည်းအကြောင်းမရှိသလိုသုံးဖြစ်စရာလည်းအကြောင်းမရှိ။နော်အလတပါးရဲ့ဆိုမှတပါးရဲပဲ။တပါးရဲပဲ။အမြဲတမ်းအတွက်တပါးရဲပဲ။အစဉ်အတွက်တပါးရဲပဲ။နော်အရင်ကအလတပါးရှိခဲ့လို့အခုနောက်တပါးဒီလိုလေးရှိလာတာမဟုတ်။အလရှင်မြတ်သည်အရင်ကလည်းတပါးရဲပဲ။နောက်လေးပဲတပါးရဲပဲ။လိဇာအတဲသူတို့တဲ့အပေါင်းတို့ခင်ဗျာတဘာတဲ့ဆိုမှတဘာတဲ့အလရှင်မြတ်ကတဘာတဲ့ပြစ်ချင်းမှနည်းနည်းမှရောနှောရှက်ထွေးမှုမရှိလိဇာအတဲမိတ်ဆွေကြီးတော်များခင်ဗျာဒီတိုင်းပဲအလဆက်ပြီးတော့အမိတ်ရှိတယ်အလ္လာဟူဆွမတ်နော်ဆွမတ်ဆိုတဲ့အတိတ်ပဲကပါလေဘာကူမှဂယုမဆိုင်တဲ့အရှင်ဘာကူမှအလ္လာမလူလာဘူးဘာကူမှမမိကိုရောက်
ဘာကူမှမမိခိုးရအောင်အလ္လာဟ်ဆမတ်အစ်ဆမတ်ကအတိပဲနော်ဘာကူမှမိခိုးစရာမလိုအောင်အလ္လာဟ်အတွက်နော်ဥမာအဖြစ်နော်လူတယောက်ကနောက်လူတွေကိုမိခိုးရကဘာပေါ်မှာဆမတ်လူကြွေးကြော်နိုင်တဲ့သူဘယ်သူမှမရှိဘလောက်ကြွေးဝါးတယ်ရှင်ဘင်းပဲဖြစ်နေပါစေ तू လူဖြစ်တဲ့အတွက်အဝိစားတော့ဝေ့ရမှာပဲနော် तू ကလူဖြစ်ပြီးတော့အဝိစားမဝေ့ဘဲနဲ့လန်ကုတီကြီးအပြင်ထွက်လာရင်နော်နိုင်ငံအပြင်ထွက်လာရင်အားလုံးရည်စရာဖြစ်ကုန်မှာပေါ့အားလုံးအတွက်ယွန်စရာဖြစ်ကုန်မှာပေါ့ရှင်ဘင်းဖြစ်ရင်လည်းပဲသူ့ရဲ့ခန္ဓာကိုယ်အလားအပါအတွက်အဝိစားကိုမိခိုးရတာပဲဒီတော့ तू လည်းပဲမိခိုးနေရတယ် तू ပဲနော်ရှင်ဘင်းဖြစ်လို့ငါစားစရာမလိုတောက်စရာမလိုကြီးကျော်လို့မရဘူးမစားဘဲမတောက်ဘဲနေရင် तू လည်းပိန်လိန်ပြီးတွားလိုက်မှာပဲသူ့ရဲ့ရှင်တန်မှုအတွက်လည်း तू စားခြင်းတောက်ခြင်းကိုမိခိုးရတာပဲတော့သူခန္ဓာကိုယ်ကိုလူတွေမြင်အထင်ကြီးဖို့အတွက် तू အလှအပတွေစီရင်ရတာပဲအဲ့ဒီအမိတဟေးတွေကင်းပြီးဘယ်သူမှနေလို့မရရှင်ဘရင်လည်းနေလို့မရဘူးတမရလည်းနေလို့မရသူ့ပေမဲ့အလ္လာဟ်ရှင်မြတ်ကအလ္လာဟုဆောမတ်နော်အမိအခိုးတွေလုံးဝကင်းတယ်အမိတဟေးကင်းတယ်အာကုမှုကင်းတယ်နော်အလ္လာဟ်ရှင်မြတ်လှပဖို့အတွက်လည်းဘာမှမလိုဘူးနော်အလ္လာဟ်ရှင်မြတ်ကနော်ကျွန်တော်တို့လူသားတွေရဲ့အမြင်နဲ့နော်လူတစ်ယောက်ကနောက်တစ်ယောက်လှကိုယ်ကိုလှပတယ်လို့မြင်အောင်အလှတစားဒီစင်ရင်စရာလိုအပ်တယ်လို့အလှရှင်လှပဖို့အတွက်အလှတစားစင်ရင်စရာလည်းမလိုအပ်လေးစားအတဲသူတို့တဲ့အပေါင်းတို့ခင်ဗျာအလှရှင်မြတ်ရဲ့ယက်တီမှုအတွက်နော်ဘာကိုမှမိခိုးဖို့မလိုအပ်စားဖို့တောက်ဖို့လည်းမလိုအပ်အဆအဆအရာကိုမိခိုးမှုကင်းမဲ့တဲ့အရှင်ဒီအလှရှင်မြတ်ဖြစ်ဘာကိုမှမိခိုးစရာမလိုအပ်နော်ဘာကိုမှအားကိုးစရာမလိုအပ်အလှရှင်မြတ်ကလေးသာအတဲမိတ်ဆွေညီနောင်များခင်ဗျာတကြောက်ဒုညမှာရှိတဲ့လူတွေအားလုံးဟာဇတ်အဘူဘကာဆစ်ဒီကလို့အရေးချင်းဖြစ်သွားရင်လည်းပဲအလ္လာဟ်ရှင်တိတ်ကတတ်သွားစရာအကြောင်းမရှိဘူးဒုညမှာရှိတဲ့လူတွေအားလုံးဖစ်အောင်လို့လူစုဖြစ်နေရင်လည်းပဲအလ္လာဟ်တိတ်ခါကြသွားစရာအကြောင်းမရှိဘူးလေးသာအတဲမိတ်ဆွေညီနောင်များခင်ဗျာဒီတော့အလ္လာဟ်ရှင်မြတ်မိခိုးစရာအလ္လာဟ်အားကိုးစရာတရားဥမှာမရှိဘူးဘသူကမှအလ္လာဟ်အားကိုးစရာမရှိဘူးအစ်ဆမတ်ကေဂုံပုတ်ကအဲ့ဒီဂုံပုတ်ဖြစ်နော်ဘသူကိုမှဘေးအရာကိုမှအလအားကိုစရာမရှိဘူး။ဒါကြောင့်သန္ဓနာပညာရှင်တွေတင်ပြတယ်။နော်အလရဲ့ဂုံပုအဆမတ်ယာဆမတ်ယာဆမတ်ဒူ။နော်အဲ့ဒီယာဆမတ်ဆိုတဲ့တက်စဘီကိုဖတ်ရင်အလရှင်အဲ့ဒီလူအပေါ်မှာဒီလိုအခြေအနေဆိုးကနေအလရှင်လွံ့မြောက်မှုချိမြင့်လိမ့်မယ်။ဥမာအဖြစ်သူဒီနော်အင်မတန်ခက်ခဲသွားလို့နောက်တစ်ယောက်ကိုအားကိုရတာ။နော်ကျမ်းမာရေးကြောင့်သူ့ကိုပြုစုဖို့နောက်တစ်ယောက်ကအမိတဲအဖြစ်နဲ့သူအားကိုတာတာစသဖြင့်နော်သူတစ်ပါးအရှိမှမျက်နှာငယ်ရခြင်းသူတစ်ပါးကိုအားကိုရခြင်းစတဲ့အခြေအနေတွေကနေပြီးတော့အလရှင်လွတ်မြောက်မှုပေးလိမ့်မယ်ယာဆွမ်မတ်ယာဆွမ်မတ်ဆိုတဲ့ဂုဏ်တော်ကိုဖတ်မယ်ဆိုလို့ရှိရင်လေးစားအတဲမိတ်ဆွေညီနောင်များခင်ဗျာဒီတိုင်းပဲဆိုတာအီကလတ်စ်မှာအလဆက်ပြီးအမိတဲလမ်မီယလစ်ဝလမ်ယူလတ်နော်အလကိုဘသူမှမွေးဖွားထားတာလည်းမဟုတ်တလို့နော်အလကလည်းဘသူကမှမွေးဖွားထားတာမဟုတ်လေးစားအတဲမိတ်ဆွေညီနောင်များခင်ဗျာနော်အလ္လာဟ်လေးပဲဘသူကမှအလ္လာဟ်ကိုနော်အလ္လာဟ်အဖြစ်နဲ့တင်မြှောက်လိုက်တာအလ္လာဟ်ရှင်မြတ်ကိုမွေးဖွားပေးလိုက်တာဖခင်မိခင်အလ္လာဟ်မှမရှိသလိုမျိုးပဲအလ္လာဟ်ကလည်းဘသူကမှမမွေးဖွားတော့လေးစားအတဲမိတ်ဆွေညီနောင်များခင်ဗျာဒါရီဟာလူတွေဘာဖြစ်လို့အကီတာတွေပြောင်းသွားတာလဲအလ္လာဟ်ရဲ့ဂုံအရေးချင်းကိုဂဂနနာမသိလို့ဂုံအရေးချင်းကိုဂဂနနာတိသွားပြီဆိုလို့ရှင်ဘသူကမှအီဆာအလိုင်စလမ်အလ္လာဟ်သားပါဆိုပြီးတော့ဆွဆွဲရဲတော့မှမဟုတ်ဒီတိုင်းပဲအလရှင်ဆက်ပြီးအမိရှိတယ်ဝါလမ်ယကုလ္လဟူကူဖူဝန်အဟဒ်နော်အလရှင်မြတ်ကဒီလိုအရှင်အလာနဲ့တန်းညှိလို့ရတဲ့သူတောင်မရှိနော်အလာနဲ့တန်းတန်းနဲ့ညှိလို့ရတဲ့သူမရှိနော်အလရှင်မြတ်နဲ့တန်းတူဘေးအရာမှာမှနော်အလရဲ့အရေးချင်းနေတဲ့မှာအလာနဲ့တန်းတူရဲ့လို့တယောက်မှမရှိလေးစားအတဲမိတ်ဆွေညီနောင်များခင်ဗျာတကြောက်နော်ဝါလမ်ယကုလ္လဟူကူဖူဝန်အဟဒ်နော်ကျွန်တော်တို့အလတ်ကိုအားကိုးသလိုမျိုးအလတ်ကိုယုံကြည်သလိုမျိုးအလတ်စီမှာတောင်းသလိုမျိုးအဲ့ဒီပုံစံတကယ့်သို့အခြားအရာစီကတောင်းလာမယ်အခြားအရာကိုကျွန်တော်တို့ယုံကြည်လာမယ်ဆိုရင်အဲ့ဒါရှစ်တကယ်ဖြစ်သွားပြီလေးစားအတဲသူတော်တဲ့အပေါင်းတို့ခင်ဗျာဒါကြောင့်ကုရ်အန်ကျမ်းတော်မြတ်မှာအလ္လာဟ်အမိန့်ရှိထားတယ်အင်နရှိရ်ကလဇุลမွန်အဇီမ်အင်နရှိရ်နော်မဟုတ်ချမလွယ်ရှစ်တကယ်ဆိုတဲ့အလုတ်ကအင်မတန်ကြီးကျယ်တဲ့မတရားမှုကြီးနော်ဘာကြောက်လဲဘာမှမဟုတ်တဲ့ဒီရုပ်ထုကိုဘာမှမဟုတ်တဲ့ဒီလက်နဲ့လှုပ်ထားတဲ့ရွှွန့်နဲ့လှုပ်ထားတဲ့ကြောက်နဲ့ထုစစ်ထားတဲ့ဒီရုပ်ကိုအင်မတန်ကြီးကျယ်တဲ့အလတ်လိုအရှင်မျိုးနဲ့တွားပြီးခိုင်းနိုင်တဲ့သူသူ့လောက်မတရားတဲ့သူသူ့လောက်ယုံမာတဲ့သူနောက်ဘယ်မှာရှိနော်အဲ့ဒီအတွက်အလ္လာဟ်အမိရှိတာအင်နရှိရ်ကလဇุลမွန်အဇီမ်ရှိရ်ကလုပ်တဲ့သူတွေဟာအင်မတန်ကြီးမားတဲ့ဇุลမ်လုပ်တဲ့သူတွေမတရားလုပ်တဲ့သူတွေဖြစ်တယ်လေးစားအတံမိတ်ဆွေညီနောင်များခင်ဗျာယာယာဆွမ်မတ်ဆိုတဲ့ဂုံတော်နဲ့ပတ်သက်ပြီးဝါကီယာလေးတစ်ခုရှိတယ်။နော်တခါက
လူတယောက်ရှိတယ်เนาะအဲ့ဒီလူကသူကယုတ်ထုတွေကိုကိုးကွယ်သူ့ရဲ့အသက်80ကျော်သွားပြီမွေးကလေးကယုတ်ထုကိုးကွယ်လာတာအသက်80ကျော်သွားပြီเนาะအာဘီလိုယုတ်ထုကိုဆွနမ်လို့ခေါ်တယ်ဆွနမ်အာဘီဘာသာစကားမှာနော်သူကမနက်တိုင်းသူပါလို့လဲဆိုတော့ယုတ်ထုအရှိကိုသွားတယ်ယာဆွနမ်ယာဆွနမ်ယာဆွနမ်အဲ့ဒီလိုပြောပြီးတော့ယုတ်ထုစီမှာသူဆူတောင်းနော်ဆွနမ်ဆနမ်ဒါဆနမ်ဆိုတာကအာဘီလိုနော်ယုတ်ထုကိုပြောတာနော်အဲ့ဒီလိုနဲ့သူတရက်အသက်လည်းတော်တော်ကြီးသွားပြီသူနေစဉ်လုံနေကြအမလပဲသူမနက်တိုင်းယုတ်ထုအရှိသွားပြီးယာဆနမ်ယာဆနမ်ဆိုပြီးတော့ဆူသွားတောင်းနော်သူတရက်အဲ့ဒီလိုမျိုးပဲယုတ်ထုအရှိကိုရောက်သွားတယ်။ယာဆွနမ်ယာဆွနမ်ဆိုပြီးဆူတောင်းနေရင်းနဲ့နော်သူအိတ်ငိုက်လာတယ်ငိုက်မြီးလာတော့နော်နှုတ်ကနေပြီးတော့ဝေးဝေးဝါးဝါးနဲ့ယာဆွနမ်ဆိုတဲ့နေရာမှာယာဆမတ်ယာဆမတ်ဆိုပြီးတော့တွက်သွားတယ်။အဲ့ဒီအတန်အလတ်ကြားသွားတယ်။အလတ်ရှင်ဖရစ်စတာတွေကိုအမိတ်ပေးတယ်။အဲ့ဒီအဖိုးကြီးသူဘာတွေလိုချင်နေလဲသူဘာတွေတောင်းနေလဲသူလိုချင်တာအားလုံးဖြည့်ဆည်းပေးလိုက်။အဲ့ဒီကဖရစ်စတာတွေကအမိတ်ရှိတယ်ယာအလာသူအိမရှင်မဟုတ်သူမုံမင်မဟုတ်သူတောင်းနေတာသူတနေတာကယာဆွမ်းနမ်ဆိုပြီးတော့သူယုတ်ထုစီကနေသူတနေတာသူကသူအိမ့်ငိုက်ပြီးတော့ဆွမ်းနမ်ကနေဆမတ်ဆိုတဲ့အတန်ထွက်လာတာသူအလတ်စီကတောင်းနေတာမဟုတ်ဒီတော့အလတ်ရှင်မြတ်ကပြန်ပြီးတော့အမိတ်ရှိတယ်မှန်နေနော်သူကယာဆွမတ်လို့သူ့ရဲ့နှုတ်ကလည်းထွက်သွားတယ်အိမ့်ငိုက်ပြီးထွက်သွားတာတော့မှန်နေသို့ပေမဲ့ဆွမတ်ကငါအလာရဲ့နာမည်ငါအလာရဲ့ဂုံပုတ်ဖြစ်နော်ငါအလာရဲ့ဂုံပုတ်ကိုတတလိုက်တဲ့အခါငါအလာသူ့ကိုဘာမှမချင်းမြစ်ဘူးဆိုလို့ရှင်သူနေတိုင်းတတနေတဲ့အဲ့ဒီဆန်နမ်နဲ့ငါအလာရှင်နဲ့ဘာကွာတော့မလဲလိစာအတဲသူတို့တဲ့အပေါင်းတို့ခင်ဗျာဒီတော့သူဒီနေ့ငိုက်ကြီးပြီးတော့ယာဆမတ်အလာကိုတတမိသွားတယ်အဲ့ဒီငိုက်ကြီးပြီးတတမိလိုက်တဲ့အတွက်ငါအလာရှင်ချင်းမြစ်လိုက်ပါပဲငိုက်ကြီးပြီးတတမိလိုက်လို့လေငါအလာရှင်မျက်နှာမှလွေသွားဘူးအဲ့ဒီအစာချင်းမြစ်ပါပဲလိစာအတဲမိတ်ဆွေညီနောင်များခင်ဗျာဒီတော့အလာရှင်အမိတ်ရှိတယ်နော်ဒီတော့နော်ခရိယန်နေယဟူဒီတွေကစွတ်စွဲတယ်အီစာအလိုင်စလမ်အလ္လာဟ်ရဲ့သားနော်ဒီတော့အလ္လာဟ်မှာသားသမီးရှိစရာလုံးဝမလိုတာအကြောင်းမှမရှိတာနော်ဒုနီယာမှာသားသမီးယူရတယ်ဆိုတာအားလုံးအမိသဟဲတစ်ခုအတွက်ယူကြတာပဲနော်ငါသားငါအသက်ကြီးလာရင်ငါရဲ့ဆိုင်နေငါရဲ့လုပ်ငန်းတွေကိုထိမ့်သိမ့်မယ်ငါတနေ့အသက်ကြီးလာတဲ့အခါငါကိုသူပြန်ပြီးတော့ရှာချွေမယ်ငါတနေ့အသက်ကြီးလာတဲ့အခါသူငါကိုပြန်ပြီးတော့ပြုစုမယ်ငါတနေ့တည်သွားတဲ့အခါဒုနီယာမှာငါရဲ့အမတ်အသားဖြစ်နေငါသားလေးတယောက်ကြံခဲ့မယ်ဒုနီယာမှာငါရဲ့ခန္ဓာဆက်ပြီးတော့ပြန့်ပွားသွားမယ်ငါသားရဲ့အကြောင်းကံနဲ့နော်ဒီလိုရည်ရွယ်ချက်တွေနဲ့ပဲသားမွေးကြတာပဲအလရှင်အမိတ်ရှိတယ်အလမှာအဲ့ဒီရည်ရွယ်ချက်တွေဘာရှိစရာလိုလဲအိဒါကဒွာအမရန်ဖအင်နမယကူလူလဟူကွန်ဖယကွန်အလရှင်အလုတ်တစ်ခုကိုလှုပ်ချင်ပြီနော်ကိစ္စတစ်ခုဖြစ်ရတစ်ခုကိုအလဆုံးဖြတ်လိုက်ပြီဒီလိုဖြစ်ရတော့မယ်ဒီလိုလှုပ်ရတော့မယ်လို့အလဆုံးဖြတ်လိုက်ပြီဆိုလို့ရှင်ဒုနီယာမှာရှိတဲ့တမရတွေရှင်ဘီရင်တွေလို့လွတ်တော်ခေါ်ဖို့တွေဝင်ကြီးတွေအမတ်တွေခေါ်ဖို့တွေအလုံးအမှုဆောင်ဖွဲ့ဖို့တွေကော်မရှင်ဖွဲ့ဖို့တွေအလ္လာဟ်မှာမလို့အပ်ဘူးတဲ့ဖအင်နမယကူလ်ငါအလ္လာဟ်ဒီလိုပြောလိုက်မယ်ကွန်ဖြစ်စီဆိုတာနဲ့ဖယကွန်ဖြစ်သွားရမယ်လိစာတဲ့သူတို့တဲ့အပေါင်းတို့ခင်ဗျဒီလိုအလ္လာဟ်မိတ်ရှိတယ်ကွန်ဖယကွန်ဖြစ်စီဆိုတာနဲ့ဖြစ်သွားရမယ်အဲ့ဒါငါအလ္လာဟ်ရဲ့အရေးအချင်းပဲလိစာတဲ့မိတ်ဆွေညီနောင်များခင်ဗျာအလ္လာဟ်ဖြစ်ခြင်းနဲ့ကိစ္စတစ်ခုဖြစ်ဖို့အတွက်နော်အားကိုးစရာမလို့အပ်ဟိုလူကိုအားကိုးရမယ်ဒီလူကိုခေါ်ရမယ်ဒီလူကိုအကူအညီတောင်းမလို့အဲ့နော်အလတ်ပါဖြစ်စီဆိုတာနဲ့အဲ့ဒါကဖြစ်ကိုဖြစ်သွားမှာလိစာအတေမိတ်ဆွေညီတော်များခင်ဗျာဆက်ပြီးတော့အလတ်မိတ်ရှိတဲ့အင်နလောနော်ဒီအာယတ်ကတချို့တက်ဆီမှာတမရမေချီဆလလောအလိုင်ဆမ်မိတ်ရှိတယ်လို့လည်းတင်ပြတယ်လို့တချို့တက်ဆီမှာအီဆာအလိုင်ဆမ်ကမိမိရဲ့ကောင်းကိုအမိတ်ရှိတယ်လို့လည်းတင်ပြအင်နလောမုတ်ချမလွဲအလရှိမြတ်ကရဗ်ဘီငါရဲ့အရှင်ဖြစ်တယ်ဝရဘူကုမ်အသင်တို့ရဲ့အရှင်ဖြစ်တဲ့ဖာဘူဒူအလရှိမြကိုကိုးကွယ်ကြပါအီဘာဒတ်လုပ်ကြပါဟာသာဆီရာတုမုစတကင်ဒါဒီဖြောင့်မှန်မှန်ကန်တဲ့လမ်းစဉ်ဖြစ်တဲ့လိစာအတ္တမိတ်ဆွေညီနောင်များခင်ဗျာဒီတော့အလ္လာဟ်ကိုအီဘာဒတ်လုပ်ရမယ်ဆီရာတုမုစတကင်မှာကျွန်တော်တို့ရှောက်ကြရမယ်ဒါကြောင့်ကျွန်တော်တို့ဆူရာဖာတီးယားဖတ်တဲ့အခါမှာနော်ကျွန်တော်တို့ဆူရာဖာတီးယားရဲ့အတိတ်ပဲကိုလည်းကျွန်တော်တို့ဘဝမှာနားလေတဲ့နော်ကျွန်တော်တသက်လုံးနမစတဲမှာဆူရာဖာတီးယားဖတ်နော်တခါမှဆူရာဖာတရားရဲ့အတိတ်ပေကိုတော့ကျွန်တော်တို့မစဉ်းစားမိဘူးဆိုရင်ဒါတတော်ကူမှကျွန်တော်တို့ရဲ့နမတ်စတေကယတမှဲ့လွန်းတယ်။နော်ဆူရာဖာတရားမှာဘာအတိတ်ပေတွေပါလဲ။နော်ဆူရာဖာတရားကျွန်တော်တို့ဖတ်တယ်အယ်ဟမ်ဒူလ illah ရဘ်လ်အာလမီန်အယ်ဟမ်ဒူလ illah ရဘ်လ်အာလမီန်နော်အယ်ဟမ်ဒူလ illah ချင်းမွန်းမှုအပေါင်းချင်းမွန်းစရာအပေါင်းအဲ့ဒါဒီအားလုံးကလ illah အလအထွက်တာဖြစ်ရဘ်လ်အာလမီန်ရော့ဘ်ဆိုတဲ့အလရှင်မြတ်ကအာလမင်းစัจ java လာအကုန်လုံးကိုစိုးမိုးထားတဲ့ဖန်ဆင်းထားတဲ့အရှင်ဖြစ်
နော်အာလမင်းဆိုတာကစကြဝဠာအကုန်လုံးကိုပြောတာနော်ကျွန်တော်တို့နေနေတဲ့ကဘာနော်ကျွန်တော်တို့ကကဘာကဘယ်ထဲမှာရှိနေတာလဲနေခဲ့အခွေအစည်းထဲမှာပဲရှိနေတာနော်ကဘာကနော်နေရဲ့အခွေအစည်းမှာကဘာကအမှုံတမှုံသာပဲရှိတယ်ဒီတော့ကျွန်တော်တို့စဉ်းစားကြည့်နေရဲ့အခွေအစည်းဘယ်လောက်ကြီးမလဲနော်အဲ့ဒီလိုနေရဲ့အခွေအစည်းပေါင်းနောက်ထပ်မြောက်များစွာရှိသေးတယ်နော်ဒီတော့အလရဲ့ဖန်သင်းမှုတွေနဲ့ကျွန်တော်တို့တိုက်တာမယ်ဆိုရင်ကဘာကြီးတစ်ခုလုံးကအလရဲ့ရှေ့တော်မှောက်မှာညှုံမှုံတမှုံလောက်တောင်အရာမတင်ဘူးကဘာထဲမှာနေနေတဲ့ကျွန်တော်တို့တစ်ယောက်ကဘယ်လောက်အရာသွားတင်လေးစားအတင်မိတ်ဆွေညီနောင်များခင်ဗျာဒီလိုစကြဝဠာပေါင်းမြောင်များစွာကိုဖန်သင်းထားတဲ့အလရှင်မြတ်ရဲ့ချင်းမွန်ကန်းဒီအလုံးချင်းမွန်မှုအလုံးစုံဟာအလအတော်ပဲဖြစ်ပါအရ်ရဟ်မာနီရဟီမ်နော်အရ်ရဟ်မာန်ဆိုတာကလည်းဂယုဏတော်ရှင်ရဟီမ်ဆိုတာကလည်းဂယုဏတော်ရှင်ဒါမဲ့ရဟ်မာန်နဲ့ရဟီမ်နဲ့ကွာနော်ဘာကွာလဲဆိုလို့ရှင်ဒါနဲ့ပတ်သက်ပြီးဟာဒတ်ပီဆူလ်ဖီကာဆပ်ကဥမာတင်ပြနော်လူနှစ်ယောက်ရှိတယ်နှစ်ယောက်လုံးမှာပတ်စံချမ်းသာနှစ်ယောက်လုံးပတ်စံချမ်းသာနော်သူ့ပြင်မဲ့တယောက်ကပတ်စံချမ်းသာတာ तू ကအိတ်သေးပဲထည့်ထားနောက်တယောက်ကပတ်စံချမ်းသာရုံနဲ့မကောက်ပတ်စံဘာဘာလုပ်သေးလေရက်ရက်ရော်ရော်လှူဒန်းပီကန်သေးတယ်ဒီတော့အဲ့နှစ်ယောက်မှာနှစ်ယောက်လုံးမှာအရင်ချင်းတစ်ခုကတော့တူတယ်နှစ်ယောက်လုံးငွေရှိတယ်ဒါမဲ့အဲ့ဒီငွေကိုပြန်ပြီးသုံးဆွေးခြင်းကတယောက်မှာမရှိဘူးတယောက်မှာပဲရှိတယ်လေးစားအတ္တမိတ်ဆွေညီတော်များခင်ဗျာရာဟ်မန်ကနဲ့ရဟီမ်ကအတိတ်ပဲကလည်းဒီအတိုင်းပဲရာဟ်မန်ကယုဏတော်ရှင်ဖြစ်အလမှာကယုဏတွေအများကြီးရှိတယ်အင်မတန်ကျင်နာတဲ့အရှင်ဒါမဲ့အဲ့ဒီကယုဏတွေကိုအလသိမ်းထားတာမဟုတ်ရဟီမ်အဲ့ဒီကယုဏတွေကိုအလရှင်ဘန္တာတွေအပေါ်မှာပြန်ပြီးတော့ချပေးတဲ့အရှင်ဘန္တာတွေအတွက်ပြန်ပြီးတော့စွန့်ကျဲပေးတဲ့အရှင်ဖြစ်လေးစားအတ္တမိတ်ဆွေညီနောင်များခင်ဗျာအရ်ရဟ်မာနီရဟီမ်အလရှင်မြတ်ဒီကယုဏတော်ရှင်လည်းဖြစ်တယ်လို့မိမိရဲ့ကယုဏတွေအကျင်နာတွေကိုပြန်လည်ပြီးတော့ချင်းမြတ်တော်မူတဲ့အရှင်လည်းဖြစ်တယ်မာလီကီယောမီတင်အလရှင်မြတ်ကနော်ယောမီဒင်းဆိုတာကနော်ကီယာမတ်နေ့ကိုပြောတာနော်အစားပေးမယ်နေ့ကိုပြောတာယောမီဂျဇနော်အဲ့ဒီနေ့ကမာလစ်ပိုင်ရှင်ဖြစ်အဲ့ဒီနေ့ကပိုင်ရှင်ဖြစ်နော်အလရှင်မြတ်ကပိုင်ရှင်ဆိုတာပါလေဒါလေးပဲတပ်စစ်ပြင်နာရှင်နေတင်ပြတယ်မာလီကီယောမီဒင်းနော်အလကတရားသူကြီးမဟုတ်အလကပိုင်ရှင်ကီယာမတ်နေ့ကျရင်အလရှင်မြတ်ကတရားသူကြီးအဖြစ်နဲ့ကျွန်တော်တို့ကိုစီရင်မှာမဟုတ်ကီယာမတ်နေ့ပိုင်ရှင်အဖြစ်နဲ့အလကျွန်တော်တို့ကိုစီရင်မှာတရားသူကြီးနဲ့ပိုင်ရှင်မှာလဲကွာသေးတယ်။နော်တရားသူကြီးဆိုတာကတရားယုံမှာသူအာနာအရှိဆုံးဆိုတာမှန်ပေမဲ့သူလေးပဲဥပဒေစာအုပ်ကိုကြော်ပြီးအလုပ်လုပ်လို့မရဘူး။နော်တရားယုံထဲမှာအခုအချင်းသားတယောက်နော်သူ့ရဲ့အမှုကလုံးဝကွက်ကွက်ကွင်းကွင်းအပြစ်ရှိကြောင်းထင်ရှားသွားပြီးသူ့ကိုထောင်ချူချတော့မယ်။သူ့ကိုအမိတ်စီရင်ကိုစီရင်ရတော့မယ်။ဒီတော့တရားသူကြီးကနော်ငါသူ့ကိုလွတ်မြောက်မှုပေးတယ်ဥပဒေမဲ့ကျင်ညာရင်သူရုပ်ပြုတ်သွားမယ်။နော်သူလေးပဲဥပဒေရဲ့ဘောင်တဲကနေသူလေးပဲဥပဒေစာအုပ်ကအတွင်းထဲကနေတရားသူကြီးအလုပ်လုပ်ရတာတရားရုံးမှာအာဏာအရှိဆုံးဆိုပေမဲ့လေသူပေမဲ့အလရှင်မြတ်ကကီယာမတ်နေ့မှာအလရှင်မြတ်ကတရားသူကြီးပုံစံမဟုတ်အလရှင်မြတ်ကကီယာမတ်နေ့ကိုပိုင်တဲ့အရှင်ဖြစ်နော်ဘေးပန္တာလူပန္တာတယောက်အလရဲ့ရှိတော်မှောက်ကိုရောက်လာတယ်အဲ့ဒီပန္တာဘလောက်ပဲကုဏာရီများနေပါစေအလငါမက်ဖီရတ်လုပ်တယ်ကွာနော်ငါသူ့ကိုဂျန္နတ်ပေးမယ်ကွာပြီးလို့ရလေးစားအတဲသူတော်သင်အပေါင်းတို့ခင်ဗျာအလတ်ကိုဘဒုမလာပြီးစောရကတက်လို့မရလေးစားအတဲမိတ်ဆွေညီနောင်များခင်ဗျာအဲ့ဒါကိုပဲမာလီကီယောမီတင်လို့ခေါ်တော့အိယာကနာအဘူဒူဝအိယာကနာစတိုင်ဒီတော့ဆူရာဖာတီးယာရဲ့ဆူရာဖာတီးယာမှာဆူပေါင်းခုနအာယတ်ချစ်တော့ခုနအာယတ်မှာပထမဦးဆုံး၃အာယတ်ကအလတ်ကိုချင်းမွန်ကန်ဖွင့်တာအခုအလတ်ကိုချင်းမွန်ကန်ဖွင့်ပြီးွားတဲ့အခါကျရင်ကျွန်တော်တို့ကိုအလတ်ရဲ့အရှိန်မှာဂတိတွေပြုတ်တယ်နော်ဝန်ချတယ်နော်အိယာကနာအဘူသူအလရှင်မြတ်တာလျင်နာအဘူသူကျွန်တော်မျိုးရဲ့ကိုယ်ခွင့်ရအရှင်ဖြစ်နော်အိယာကနာအဘူသူဝအိယာကနစတအင်းအလသားလျင်ကျွန်တော်မျိုးရဲ့အကူအညီတောင်းခံရအရှင်ဖြစ်လေးစားအတ္တမိတ်ဆွေညီနောင်များခင်ဗျာအလဘဲကိုယ်ခွင့်ရအလဘဲကျွန်တော်တို့ရဲ့အကူအညီတောင်းခံရပြီးတဲ့အခါမှာကျွန်တော်တို့အလစီမှာဒုအားတောင်းမယ်အီသီနဆီရာတလ်မုစတကင်ယာအလာကျွန်တော်မျိုးတို့ကိုနော်ဆီရာတီမုစတကင်ချင်းမြတ်တော်မူပါဖြောင့်မြတ်မှန်ကန်တဲ့လမ်းစဉ်ချင်းမြတ်တော်မူပါဒါဆူရာဖာတီယာဖတ်တိုင်ကျွန်တော်တို့အဲ့ဒီဒုအားတောင်းနေရတာဒီစာအတ္တမိတ်ဆွေညီနောင်များခင်ဗျာနော်ဒီတော့ဆူရာဖာတီယာဖတ်တိုင်ကျွန်တော်တို့အီသီနဆီရာတလ်မုစတကင်အီသီနဆီရာတလ်မုစတကင်ဒီဒုအားတောင်းနေရနော်ဒီတော့ဆူရာဖာတီယာမှာဒီဆီရာတီမုစတကင်ပါရဲဆိုတော့ဆွေရတဲ့မုစတကင်ဘလောက်အရေးကြီးလဲကျွန်တော်တို့ကိုတင်ပြနေတာဒီတော့အလရှင်ဒီမာလေးပဲတမန်တော်များဂျီဆလလာဟူအလိုင်းစလမ်နဲ့
نو الله شيء أمي شيء كائنه إن الله ربي وربكم فاعبدوه الله دي غاية أشين بيت نو غاية أشين بيت لو أتندو يأشين لب الله بيت فاعبدوه أري أشين قوبه إبادة لو نو وهذا صراط مستقيم أري أشين قو إبادة لو تشيندي صراط مستقيم بيت بيوم ما كان لازم بيت ليزا أتمني سنجي نوميا كميا نو آيات ما الله أمي شيء لف تلا فل أحزاب من بينهم نو ديرو نو تمنو إيسا عليه السلام نه بتر تكيسا مريم تكيمان نه بتر تكيسا تكيسا ما ثودوري جاره ما أشيجه أقوله في توار نو بدوري جاره ما لي يهودي رينه نصراني ريه جاره ما نو تيو قاله به تأوسول قاله به ويبانا هو أسون أسون تي نو تأوسو قاله به تشينو لايتا أسون أسون تي Liza attempt me swing yom ya kimya Arajamlu. No we ban mugule broma a song song di maluyau. Chinyo mugule a song song di maluya. No aloma limit surashi. No lutyoku we ban a swing let to a limit a tight at the kuti. Chinyu in leve chinyu yame a tight at the kuti. Liza attempt me swing yom ya kimya. No dio Korea nigga chinyo lo and chilo nasrani de payalu blight. No yodi riga we ban no achibiro no so no imdamago ben yin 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 Liza attempt me swinging on Yakimia. You know, Islam got Chanuruga a little lanze. Tomano Isa like Islam, Chitabu, Maru, and Nabi. Mariam Takema, Manabo, Imitan Chinuzia Kaune, Imitan Tikatia Chimare, no Takema Jeep, Tachanuruia, can you jet? Liza attempt me swinging on Yakimia. You know, Alashi, Amishi, the Fawailu Lil Ladina Kafaru, Mimasha the Yomin Azim, Ari Osuri Alu. No dinasrani rego, do Yahudi rego, Manasha Kiamat Nichae no, Turo to a chiche, Piasijin Beshide. These are the Turo de Pondu Kimia. Ask me, be him what Abba said. No Turo dine a chiche, chicho nire, to Osuga leve, Alashimake, Tado qua. Not Osuga leve, no Mariam Takemago, Mahomahati, Sosue nire, Ari Osuri, ask me, be him what Abba said. Manasha Kiamat Nichae, Alashin Turugu, Charlie Chazi, Meme, Mizime, Amantiaga, Bale Suraku. These are the two of them, Bondo Kimia, Yoma Yatunana, La Kinna Sali, Moon, and Yoma Fido Lali Mubin, no Alashiro, Mau Yaubido, Chenjai, no Tururia Lua, no Turu Tizualimni, Tim Matia Susuegere Dugo, Matia Alane Kaina Kere Dugo, no Osu Longa, Lua, Quok, Quink, Tindin Shasha, Lama Nire Osuri Pietjang.